အဲ့လိုပဲပေါ့နော်ဒီဟာဆိုလို့ရှိရင်လည်းဒါthroat chakra နော်ဒီ level အလေးတိတ်တိတ် throat chakra ကိုသူက healing ဖြစ်စေတယ်ပြောစကားဆိုစကားအောင်မြင်စီသူရဲ့အရာရာမှာပေါ့နော်ကိုပြောတဲ့အတိုင်းဖြစ်တယ်ပေါ့စကားပေါက်တယ်စကားအောင်တယ်ကိုယ့်ရဲ့လက်အောက်ငယ်သားနဲ့ပဲဖြစ်ဖြစ်ထက်လူကြီးနဲ့ပဲဖြစ်ဖြစ်ပြောဆိုတဲ့အခါမှာကိုပြောခြင်းနဲ့အကြောင်းအရာသူတို့ကလက်ခံတယ်ဒီကတော့နှုတ်နဲ့နောက်ပြီး social media မှာဆိုလို့ရှိရင်ပေါ့နော်နှုတ်နဲ့စကားပြောရတဲ့သူတွေ celebrity တွေနောက်ပြီးသင်ကြားရေးပိုင်းကဆရာကြီးဆရာမတွေonline မှာကိုကဈေးတွေပါရောင်းဝယ်လုပ်တဲ့သူတွေပါတယ်ဆိုရှင်ဒါဒီ throat chakra အကောင်းတွေကိုလိုတာပေါ့နော်အဲ့ throat chakra ကိုဒီ frequency လေးတွေကကောင်းမွန်တဲ့ frequency တွေကိုသူက penetrate လုပ်ပြီးတဲ့အတွက်ကြောင့်မလို့ပြောတိုင်းဆိုတိုင်းအောင်မြင်စေတယ်ချောမွေ့တယ်ကိုပြောတဲ့စကားကိုရောင်းတဲ့ပစ္စည်းဆိုရောင်းထွက်တာ